ဒီလုတ်တင်းတိုက်ပွဲကိုကျွန်တော်တို့အနေနဲ့ဒီချင်းမျိုးတက်တံမတော်ပြန်အောင်ဆုံးဦးဆောင်မှုနဲ့ကျွန်တော်တို့ပြင်ဆင်မှုတွေလုပ်ခဲ့တယ်အဲ့ဒီမှာကျွန်တော်တို့လေကြောင်းတက်ခတ်မှုတွေလည်းနေစစ်တိုက်လာပြီးတော့မြုပ်ရဲ့အနေအထားတို့စစ်ကောင်စီရဲ့အင်အားအနေအထားဒီကိုကျွန်တော်တို့ကြည့်ပြီးတော့မှပူပေါင်းတပ်ဖွဲ့တွေနဲ့ဒီဟာဆွဲပြီးတော့ကျွန်တော်တို့နည်းနည်းညံ့ညံ့အဲ့လိုအဲ့ဒီမှာတန့်ခင်မှာလည်းကျွန်တော်တို့ line link ပြီးမြုပ်ကိုသိမ်းခဲ့တယ် line link ပြီးမြုပ်သိမ်းပြီးတော့စစ်တိုက်ပါပဲကျွန်တော်တို့ကအဲ့ဒီလိုတည်တယ်အဓိကကျွန်တော်တို့တိုက်ပွဲပုံစံကတော့ချင်းမုံစစ်အနေနဲ့ကျွန်တော်တို့ပြင်ဆင်ပြီးတော့အခုဝင်သိမ်းနိုင်ခဲ့တာပေါ့နော်ရေဇွာမြုပ်ကတော့ခုချင်းတောင်မှာဘီဟာကြီးနှစ်ခုရှိတဲ့ဒီမတူပီနဲ့ဟာခါဘီဟာကြားမှာရှိတဲ့မြုပ်ဖြစ်တဲ့အပြင်ဒီစကိုင်းတိုင်းကန်ကောဖက်ကနဲ့ရှစ်ချောင်းကြီးထိုးလာတဲ့ဒီလမ်းကြောင်းပုံမှာရှိတဲ့မြုပ်ဖြစ်တော့စီရရဘီဟာကြားတဲ့မြုပ်တစ်မြုပ်ဖြစ်တယ်။ပြီးတော့ဒီကျွန်တော်တို့ဒီစာဝန်ရည်တွေဖြစ်ရှင်းတဲ့နေရာမှာဒေတာခံပြည်သူတွေအတွက်ဘီမဖက်ကနဲ့ကုန်စီစီစဉ်ဖို့တွေအဲ့ဒီမှာတွာလာပုံကူတဲ့နေရာမှာလည်းပြည်သူလူထုအတွက်အမတန်မှအသုံးဝင်တဲ့လမ်းကြောင်းပေါ်မှာရှိတယ်။အဲဒါကြောင့်ကျွန်တော်တို့ကလုံခြုံရေးအရပြည်သူလူထုချုံမွေ့ဆက်သွယ်ဆက်ဆံရေးအဆင်ပြေစေရင်းနဲ့ကျွန်တော်တို့တတ်အချင်းချင်းချိတ်ဆက်ဆောင်ရွက်တဲ့နေရာမှာအဲ့ဒီလမ်းကြောင်းကအဓိကကြံ့နေတယ်ဆိုတော့အဲ့ဒါဒီကိုကျွန်တော်တို့ကချင်းချင်းပြီးတော့ဝင်သိမ်းခဲ့တာဖြစ်တယ်ပေါ့နော်။မြောက်ကတော့ဒီစခန်းကြီးကတော့အဲ့ဒါကအထိုင်စခန်းလို့သူတို့အမခန်းစခန်းလို့သူတို့ကစခန်းကိုတည်ထားတာပေါ့။ဒါပေမဲ့အဲ့ဒီကနေမှသူတို့က၃-၄နေရာကိုသူတို့ကလုံခြုံရေးကိန်းစခန်းတွေနဲ့တထားတယ်ပြီးတော့တစ်ဖက်မှာ yes ခန်းတွေလည်းရှိတယ်ဒါပေမဲ့ yes ခန်းတွေကတော့အဲ့ဒီတန်းနဲ့သွားပြီးတော့ပူပေါင်းဆက်ကဆိုရင်သူတို့ပုံမှန်အင်အားကတော့50နဲ့60ကြားမှာရှိတဲ့အင်အားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဝင်သိမ်းတဲ့အချက်မှာတော့အင်အား45ခန်း50နည်းအဲ့ဒါလောက်ပဲကျွန်တော်တို့ကတွေ့တာပေါ့နော်အဓိကကကျွန်တော်တို့ချင်းမျိုးသက်တမတော်ရဲ့ပြီးတော့မှ CDF မရာရဲ့မတူဘီရဲ့လောက်တူရဲ့ဇုတ်ဖေရဲ့ထန်တလန်ရဲ့ဆိုပြီးတော့မှအဓိကကတော့နောက်အဲ့ဒီတိုက်ပွဲဖြစ်တဲ့အချိန်မှာပဲဒေသကာကွယ်တပ်ဖွဲ့တွေကအတီးတီးလာကြတယ်ဆိုတော့တိုက်ပွဲအဆုံးမှာတော့အားလုံးက10ဖွဲ့လောက်ပြည့်သွားတာပေါ့နော်ကျွန်တော်တို့အလောင်းတွေ့တာကတော့2ယောက်တွေ့တာပေါ့နော်အားလုံးကသူတို့ကလက်နဲ့ချက်သွားတယ်ဆိုတော့သူတို့မှအထိခတ်အကြဆုံးဆိုတော့မရှိဘူးလို့ပြောမှာပေါ့2ယောက်လောက်ပဲသူတို့ကတည်တာပေါ့နော်ဘယ်လိုမှမဟုတ်ရင်တော့သူတို့ကအားလုံးကတည်သွားနိုင်တာပေါ့နော်ကြဆုံးသွားနိုင်တာပေါ့ဒါပေမဲ့သူတို့ကဆော်ဆော်လေးအဲ့လိုလက်နဲ့ချတော့သူတို့ကတည်ရှင်နဲ့ထင်ထင်ထားတာပေါ့အားလုံးက42ယောက်ရှိတယ်40ကတော့လက်နဲ့ချတာ2ယောက်ကတော့သူတို့ကထွက်ပြေးရင်းနဲ့ကျွန်တော်တို့ဖမ်းတာပေါ့နော်ဒါပေမဲ့သူတို့ကိုကျွန်တော်တို့အားလုံးထင်ထင်ထားတယ်စစ်သုံးပန်းဆိုင်ရာကျွန်တော်တို့မှာစစ်ဥပဒေရှိပါတယ်အဲ့ဒီအတိုင်းပဲဆက်လက်ဆောင်ရွက်သွားမှာပေါ့ဟုတ်ကဲ့ထူးခြားတဲ့လက်နဲ့ဆိုလို့မရှိဘူးကြသူတို့မှာပုံမှန်ပေါ့နော်အခုဒီကတုံးနေတဲ့စစ်တပ်တွေတုံးနေတဲ့လက်နဲ့လောက်ပါအဲ့ဒါမှသူတို့စီကနေကျွန်တော်တို့လက်နဲ့အလက်ပေါင်းလေးရှင်းကလက်တော့ရရှိတဲ့ကြီးစံက3000ကျော်ကျွန်တော်တို့ကတင်စီရမိနိုင်ခဲ့တယ်ပေါ့နော်အဲ့တော့တင်ဒီလက်နဲ့ကတော့ဘယ်လိုလုပ်ဖို့ဆိုတော့ကတော့ကျွန်တော်တို့ကဒီလက်နဲ့ဆိုင်ရာဥပဒေနည်းဥပဒေအရကျွန်တော်တို့ကဆက်ပြီးတော့လုပ်သွားမှာပေါ့နော်ဒါတော့လုံးလုံးသလိုကျွန်တော်တို့ကဒေတာကကိုရတာဖွင့်ဒီကိုအဓိကဖြန့်ပြီးတော့သူတို့ရဲ့အင်အားပို့ပြီးတော့ရှိလောက်အောင်ဆိုတော့ဒီလက်ကျွန်တော်တို့ကတွေ့ပြီးတော့အဲ့ဒါလို့ပဲကျွန်တော်တို့ကလက်နဲ့ကိုပူပေါင်းတပ်ဖွဲ့ဒီစစ်စင်ရလုပ်ခဲ့တဲ့အမှာအဓိကတော့အဲ့ဒါလို့ပဲကျွန်တော်တို့ဆန်းစားမျှဝေပုံစံနဲ့ပဲအများအားလုပ်လို့ရှိပါတယ်ဒီကျွန်တော်တို့ချင်းမျိုးသက်သက်မတော်ကတယောက်ပြီးတော့ပူပေါင်းတပ်ဖွဲ့က CDF မရာကနဲ့တယောက် CDF လောက်တူကနဲ့တယောက် CDF ဇုံတုံးကနဲ့တယောက်ပေါ့နော်အဲ့မှာကျွန်တော်တို့ဖက်ကအကြအဆုံးတော့4ယောက်ပေါ့တိုက်ပွဲအတွင်းမှာကြာတာရှိတယ်လို့ဒီလေကြောင်းပုံစံတွေထိပြီးတော့ကြာတာလည်းရှိတယ်အထိုင်ဆိုလို့အဲ့ဒီမှာဒေတာအခြေတူ CDF ဇုံတုံးကြီးရှိတယ်လို့ကျွန်တော်တို့ချင်းမျိုးသားတမတော်တွေလည်းအဲ့ဒီမှာကျွန်တော်တို့အဲ့ဒီ권တွေမှာတခါချက်ထားတာလည်းရှိပါတယ်။အဲ့ရေဂျောမျိုးအခြေအနေကတိုက်ပွဲဖြစ်ပြီးဆိုတော့လူနေအင်ချေဒီအပြည့်စီတွေရှိတယ်ကျွန်တော်တို့ကြည့်ရတာကဟို50ခန့်တော့ပြစီသွားတယ်ပေါ့နော်။အဲ့ဒါဒီပြန်လေခုထောင်ရေးပြီးတော့စီပေးဆောင်နေတဲ့ပြည်သူတွေမြို့ထဲပြန်ဝင်လာရေးပေါ်တော့အခုကကျွန်တော်တို့ပြည်သူလူထုပူပေါင်းပါဝင်ပုံအဖြစ်ဆက်လက်ပြီးတော့ဆောင်ရွက်သွားဖို့ရှိပါတယ်။မုတ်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 